ားလုံးပဲမင်္ဂလာပါဗောမြမာ Facebook page နဲ့ YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဘောလုံးလောကမှာဒုက္ခဒုက္ခလိုက်လမုံမှုအရှိဆုံးကစားသမားတွေရှိခဲ့ကြပါတယ်ဥပမာအနေနဲ့ပြောရရင်နမဲကျော်ဘောလုံးသမား David Beckham ဟာတကိတခါတော့ကတော့ဘောလုံးလောကရဲ့ icon တစ်ဦးဖြစ်သတ်မှတ်ခြင်းခံခဲ့ရပူပါတယ်တချို့သောဘောလုံးပရိသတ်တွေဆိုရင်သူတို့ရဲ့စပင်းတွေကို David Beckham style ဝင်တော့မှလိုက်ထားတတ်ကြပြီးတော့ David Beckham ရဲ့လူနေမှုဘဝအထိပါအားကြတဲ့သူတွေရှိခဲ့ကြပါတယ်တချို့သောဘောလုံးသမားတွေဆိုရင်ကလပ်အသင်းထက်တောင်မှပုံရိပ်ကြီးမားနေတတ်ပါတယ်။ပုံရိပ်ကြီးမားလာမှုနဲ့အတူသူတို့ရဲ့လွှမ်းမိုးနိုင်စွမ်းကလည်းကြီးမားလာခဲ့ပါတယ်။ဒီကနေ့ဘောလုံးလောကရဲ့လွှမ်းမိုးမှုအရှိဆုံးကစားသမားဆင်းမှာစီယိုနယ်ဒိုကိုထိတ်ဆုံးကထည့်သွင်းဖော်ပြအောင်မှာဖြစ်ပါတယ်။စီယိုနယ်ဒိုရဲ့လွှမ်းမိုးမှုဘလောက်ကြီးမားသလဲဆိုတာကိုသိသာစေမယ့်ဖြစ်ရပ်တစ်ခုကဆိုရင်တော့ပြီးခဲ့တဲ့ပွဲစဉ်မှာဖြစ်ပွားသွားခဲ့ပါတယ်။ဥရောပဆုံး2022ကမ္ဘာဖလားခြေစစ်ပွဲဖြစ်ပေါ်တူဂီသင်းနဲ့အိုင်ယာလန်သင်းတို့အချိန်တိုင်းကစားခဲ့ကြပြီးပေါ်တူဂီအသင်းက2-2ဆိုတဲ့ရလဒ်နဲ့အနိုင်ရရှိသွားပါတယ်။ပေါ်တူဂီအသင်းတွေနဲ့အဆိုပါပွဲစဉ်မှာအနိုင်ရဖို့အတွက်ပွဲချိန်နောက်ဆုံးမိနစ်ထိရှင်ပြိုင်ခဲ့ရပြီးစီယိုနယ်ဒိုရဲ့သွင်းဂိုး2ကြောင့်သာအနိုင်3မှတ်ပိုင်ဆိုင်ခဲ့ရတာဖြစ်ပါတယ်။စီယိုနယ်ဒိုကပွဲချိန်89မိနစ်မှာခြေပကိုသွင်းပေးခဲ့ပြီးနောက်ကျင်အချိန်ပို96မိနစ်မှာတော့အနိုင်5ကိုရယူပေးနိုင်ခဲ့ပါတယ်။ပေါ်တူဂီအသင်းအတွက်အနိုင်ကိုသွင်းပေးပြီးတဲ့နောက်မှာတော့ဆီယိုနယ်ဒိုကသူ့ရဲ့အဖိုးတန်သွင်းကိုအတွက်အင်ဂျင်ချုပ်ကအောင်းမွေးခံခဲ့ပါတယ်။ဘောလုံးလောကရဲ့တရားဝင်စီမင်းရဘောလုံးသမားတူဟာပွဲချိန်အတွင်းမှာခွင့်ပြုချက်မရှိဘဲနဲ့အသင်းအင်ဂျင်ကိုချုပ်ခဲ့မယ်ဆိုရင်တော့အဝါကက်ပြပြီးတော့သတိပေးခံရမှာဖြစ်ပါတယ်။ဆီယိုနယ်ဒိုအနေနဲ့လည်းဂိုးသွင်းပြီးတော့အောင်းမွေးခံရမှာအင်ဂျင်ချုပ်ခဲ့တာကြောင့်ဒန်လူကြီးရဲ့အဝါကက်ပြတ်သားခြင်းကိုခံခဲ့ရပါတယ်။ဒါပေမဲ့ဒန်လူကြီးအနေနဲ့ဆီယိုနယ်ဒိုကိုအဝါကက်မပြတ်သားခင်မှာတောင်းပန်မှုတစ်ခုပြုလုပ်ခဲ့ပါတယ်။အဆိုပါပေါ်တူဂီနဲ့အိုင်ယာလန်အသင်းတို့ပွဲစဉ်မှာကွင်းလယ်တိုင်လူကြီးဖြစ်ဆောင်ရွက်ခဲ့တဲ့ဂျာမန်အသင်းတိုင်လူကြီးဒီဒီဟာမန်ဂိုးသွင်းပြီးလို့အောင်းမွေးခံပြီးတဲ့နောက်ဂျာစီအင်ဂျင်ပြန်ဝင်နေတဲ့စီယိုနယ်ဒိုနားကိုရောက်လာပြီး Sorry စီယိုနယ်ဒိုရေစိတ်မရှိပါနဲ့ကွာလို့ပြောဆိုပြီးတော့အဝါကက်ကိုပြတ်သားခဲ့ရဖြစ်ပါတယ်တန်လူကြီးနေနဲ့တာဝန်ရအဝါကက်ပြသရမှာဘသူကမှတောင်းပန်စရာမလိုပဲနဲ့စီမင်းစီကဲနဲ့အညီပြသခွင့်ရှိရာဖြစ်ပါတယ်။ဒါပေမဲ့တဟာတခြားသောကစားသမားတွေအတွက်တော့ဖြစ်လို့ရပြီးစီယိုနယ်တို့အတွက်ကတော့မရဘူးဆိုတဲ့အနေထားဖြစ်ပါတယ်။ဒီနေရာမှာတခြားကစားသမားတွေဆိုရင်တန်လူကြီးရအဝါကက်မပြသခင်တောင်းပန်တဲ့မြင်ကွင်းလုံးမြင်ရမှာမဟုတ်ပါဘူး။ဒါဟာစီယိုနယ်ဒိုဆိုတဲ့အချိန်မှာကြောက်ပဲဖြစ်ပါတယ်။စီယိုနယ်ဒိုအနေနဲ့လည်းအဆိုပါပွဲမှာ2ဂိုးသွင်းနိုင်ခဲ့တာကြောင့်အီရန်ကစားသမားကြီးအလီဒီရီရဲ့နိုင်ငံတကာသွင်းကိုအများဆုံးစံချိန်199ကို2ဂိုးအသာ119ဂိုးနဲ့ကျော်လွန်နိုင်ခဲ့ပြီးစံချိန်အသစ်ကိုပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်။ဘလိုပဲဖြစ်ဖြစ်ပါဒန်လူကြီးကတော့မှတောင်းပန်ပြီးမှအဝါကက်ပြတ်သားခံရတဲ့စီယိုနယ်ဒိုရဲ့ဖြစ်ရဟာအားအသင့်ပေါ်ရအဖြစ်ရှိနေပြီးဒီဖြစ်ရကတော့နိုင်ငံတကာဂိုးသွင်းအများဆုံးစံချိန်ဖြစ်ရေးထိုးနိုင်တဲ့နေ့မှာပြတ်ပြတ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့စီယိုနယ်ဒိုအတွက်တော့အမှတ်တရရှိနေမှာအသေးစားပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုအမြဲနားဆင်နေနေဆိုရင်တော့ကျွန်တော်ရဲ့ပေါ်မြင့်မှာ Facebook page နဲ့ YouTube channel ကနေပြီးတော့တိဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကစောင့်မျှော်အားပေးနိုင်ပါတယ်။